ခုဆိုတော့ဒါမြင်နေရတာတော့ကျွန်တော် Unlock Forest ကသူတို့ရဲ့ကျွန်တော်ဘန်ဂလိုပဲဖြစ်ပါတယ်ဒီမှာတော့သဘောပေါင်းခြင်းတောတောင်နေနဲ့နီးစပ်ပြီးတော့မှသူတို့ရဲ့ခြံကပ်ရရှိပါတယ်တော်တော်ကျိုးဝိုင်းရပေးမှာဖြစ်ပါတယ်